န်ချက်အစီအစဉ်ကနေကြိုဆိုလိုက်ပါတယ်လူမှုကွန်ရက်ဆောင်မျက်နှာတစ်ခုဖြစ်တဲ့ Facebook ပေါ်မှာနေ့စဉ်နဲ့အမျှအကြောင်းအရာအစုံကပြန့်နှံ့လျက်ရှိနေပါတယ်အဲဒီလိုပြန့်နှံ့နေတဲ့အထက်ကမှအများစိတ်ဝင်စားတဲ့အကြောင်းအရာတွေကိုရွေးချယ်ပြီး11 Web TV ရဲ့ Facebook တိုင်းချက်အစီအစဉ်ကနေတင်ဆက်ပေးသွားမှာပါအခုတစ်ပတ်အတွင်းမှာတော့ NLD ပါတီရဲ့လွှတ်တော်ကိုယ်စားလှယ်တွေဦးဆောင်ပြီးတော့တနင်္ဂနွေလုံးအတိုင်းအတာနဲ့အမိုက်ကောက်လှုပ်ရှားမှုကိုဆောင်ရွက်မယ်ဆိုတဲ့အကြောင်းအရာစစ်ပေးတဲ့ဒေသအတွက်ပြည်သူတွေကိုလှူဒန်းမှုအတွက်အလှူငွေကောက်ခံနေတဲ့အဖွဲ့ကချိတ်ဆွဲထားတဲ့ဗနိုင်းမှာပါတဲ့ကလေးပုံကိုမြင်ပြီးတော့တနာတဲ့အတွက်ဆိုပြီးတော့အလှူငွေလာရောက်ထည့်ဝင်ခဲ့တဲ့ပလတ်စတစ်ကောက်တဲ့ကလေးငယ်တအူးရဲ့အကြောင်းအရာလာရောက်အကူအညီတောင်းခံသူတဦးကိုကိုရိုင်းကိုကြလိုက်ပါကူညီခဲ့တဲ့ရဲတပ်သားတဦးရဲ့ဓာတ်ပုံတွေကအခုတစ်ပတ်ရဲ့ Facebook စာမျက်နှာတွေထပ်မှာအများစိတ်ဝင်စားမှုနဲ့အတူပဲပြန့်နှံ့နေပါတယ်။ NLD ပါတီကလွှတ်တော်ကိုယ်စားလှယ်တွေကိုတနိုင်ငံလုံးအတိုင်းအတာနဲ့အမိုက်ကောက်ရှင်းလင်းမှုတွေပြုလုပ်ဖို့အတွက်ဒေါက်ဆန်းစစ်ကြီးကညှိနှိုင်းလိုက်တယ်ဆိုတဲ့အကြောင်းအရာက Facebook စာမျက်နှာတွေထပ်မှာပြန့်နှံ့ခဲ့ပါတယ်။အဲ့ဒါနဲ့ဆက်ဆက်ပြီးတော့ Facebook အသုံးပြုသူတွေကလည်းသူတို့ရဲ့အိမ်ပတ်ဝန်းကျင်တွေလမ်းတွေမှာအမိုက်တွေတွေ့ရှိရဆိုရင်ကောက်ယူဖို့အတွက်နှိုးဆော်မှုတွေကလည်းပြန့်နှံ့လာပါတယ်။ဒါအပြင်မှာကွယ်လွန်သွားပြီဖြစ်တဲ့စင်ကာပူကိုတိုးတက်ဖွံ့ဖြိုးစေခဲ့တဲ့ဝင်ကြီးချုပ်လီကွမ်ယူကိုရိုင်းအမိုက်ရှင်းလင်းနေပုံကလည်း Facebook စာမျက်နှာတွေထပ်မအခုလိုပြန့်နှံ့ခဲ့ပါသေးတယ်။အခုထပ်မံပြီးရောဆက်တဲ့သွာလာရေးတွေနဲ့ပတ်သက်ပြီးရော 3D ဒီဇိုင်းနဲ့ရေးဆွဲထားတဲ့ဗီဒီယိုဖိုင်တစ်ခု Facebook စာမျက်နှာတွေထပ်မပြန့်နှံ့နေတာကိုတင်ဆက်ပေးကြပါမယ်။စစ်ဘေးတင်ဒေတာတွေကိုသွားရောက်လှူဒန်းဖို့အတွက်အလှငွေကောက်ခံနေတဲ့အခွဲထံကိုကလေးတအူးကအလှငွေတွေခဏခဏလာရောက်ပြီးတော့ထည့်နေတယ်။မင်းမြန်ကြီးရဲ့အခါမှာတော့အဲ့ကလေးကစပန်နံရောင်းချသူပလတ်စတစ်ကောက်သူတအူးဖြစ်ပြီးတော့အလှငွေကောက်ခံခဲ့တဲ့အခွဲရဲ့ဗနိုင်းမှာပါတဲ့စစ်ပွဲရဲကကလေးတွေရဲ့ပုံစံကိုမြင်ပြီးတော့တနာရကြောင့်အခုလိုမျိုးလာရောက်ပြီးတော့လှူဒန်းတာဖြစ်တဲ့ဆိုတဲ့အကြောင်းအရာတွေက Facebook စာမျက်နှာတွေထံမှာပြန့်နှံ့လာပါတယ်။အဲ့ကလေးကပလတ်စတစ်ဘူးကုန်တွေကိုရောင်းချပြီးတော့အခုလိုမျိုးအလှငွေလာရောက်ထည့်ဝင်နေတာဖြစ်တယ်လို့ပြောဆိုရဆိုတဲ့အကြောင်းအရာက Facebook စာမျက်နှာတွေထံမှာပြန့်နှံ့နေရပါ။အခုပြင်ပြပေးတဲ့ဗီဒီယိုဖိုင်ကတော့ဗိုလ်ချုပ်အောင်ဆန်းနဲ့တာဝန်ရှိသူတွေတွဲဆုံဆွေးနွေးမှုပြုလုပ်ခဲ့တဲ့အကြောင်းအရာကဗီဒီယိုဖိုင်ဖြစ်ပြန့်နှံ့နေတာကိုတင်ဆက်ပေးသွားမှာပါ။This is a historic Burmese owned the Santa Fe on Shirakumakura Road in Yangon. And these are the distinguished guests at the tea party. This is Utin Thot, Domya Sein, former lecturer of Rangoon University, and Miss K. Helen K. Hunt of Judson College. And these are the invited guests.Chief Justice of the Union. အခက်အခဲရှိတဲ့သူတို့ကလာရောက်ပြီးတော့အခုအညီတောင်းခံမှုကိုကိုယ်တိုင်လိုက်ပါပြီးတော့ပို့ဆောင်ကူညီပေးခဲ့ရဆိုတဲ့ရဲတပ်သားတအူးရဲ့ဓာတ်ပုံတွေက Facebook စာမျက်နှာတွေထပ်မအခုလိုပြန့်နှံ့နေပါတယ်။အဲ့ဒီအကြောင်းအရာအပေါ်မှာတော့ရဲတပ်သားကိုလေးစားချီးကျူးတဲ့အမှတ်ချက်တွေကအခုလိုမျိုးအများအပြားရှိခဲ့ပါတယ်။နနဘောကထန်ရကြောင်းလူတော်မတွေ့ရခဲ့တဲ့သူကိုအသားရောင်အတိုင်းစေးရင်ဆက်ပြီးတော့တက်တူးထိုးပေးခဲ့တယ်ဆိုတဲ့အကြောင်းအရာက Facebook စာမျက်နှာတွေထပ်မှာအခုလိုမျိုးပြန့်နှံ့နေပါတယ်။
ที่จังหวัดปมารอดจะดูเสียกูชิจูเปียวสมุริกาเลยคุณลุงยูไม่ใช่ไปเปียวจังหวัดสิเกบาร์เลยกูทำแบบเปียวเจี๊ยยังจะหนีได้ใช่ไหมกงเดินยังจะสิกาไอ้เจี๊ยเด็กันเปียวเช่ามองตัวเลยจังหวัดกับวิดีโอไฟล์ที่เฟซบุ๊กสามเดือนหายไปทำแบบเจ้าหนีได้กูเต้นเสียจะมาเลยกูจะไปด้วยยี่เฉดเจนสปีเกเร่ Facebook บอกกับเจ้าหน้าส่งในประตูเจนนั่นนั่นนั่นจะเลยไม่รู้เนี่ยเลยมีบาร์เลยเราไม่ไปดีมาเลยจะไปด้วย Facebook สามเดือนนาฬิกาเจ้าหน้าส่งกูเจนสปีออกมาเฉลุกูจะไปยี่สี่เซงานเลยนึกสไลด์บาร์เลย